You are listening to Thucydides' lecture on English grammar and use, third edition, Raymond Murphy, Cambridge University Press. Now I'm going to read Unit 5. Past simple, I did. ရိုးရိုးအတိတ်ကာလကိုဒီအခန်းမှာလေ့လာပါမယ်။ A ကိုလေ့လာမယ် Study this example. Wolfgang Amadeus Mozart was an Austrian musician and composer. He lived from 1756 to 1791. He started composing at the age of 5 and wrote more than 600 pieces of music. He was only 35 years old when he died. Wolfgang Amadeus Mozart was an Austrian musician. Austria နိုင်ငံကဂီတပညာရှင်တစ်ယောက်ဖြစ်တယ် and composer ပြီးတော့သချင်းရေးဆရာတစ်ယောက်ဖြစ်ပါတယ် He lived from 1756 to 1791 1956 ခုနှစ်ကနေ1991ခုနှစ်အတွင်းအသက်ရှင်နေထိုင်သွားခဲ့ပါတယ်အဲဒီမှာ lived ဆိုတဲ့ဟာတွေ့မယ် past tense He started composing at the age of 5သူဟာအသက်5နှစ်အရွယ်မှာတခြင်းစတင်ရေးဆက်ပါတယ် Started ဆိုတဲ့ past tense ကိုတွေ့မယ် and wrote more than 600 pieces of music ပြီးတော့တခြင်းအမျိုးအစားပေါင်းတခြင်းပေါင်း600ကျော်ရေးခဲ့ပါတယ်အဲ့မှာ wrote He was only 35 years old when he died အဲ့မှာသူသေဆုံးသွားတဲ့အချိန်မှာအသက်35နှစ်သားရှိပါသေးတယ်အဲ့ဒီမှာဘာတွေ့လဲ was died past tense verb တွေတွေ့မယ်အဲ့ဒီ verb တွေကိုလေ့လာတော့ lived အသက်ရှင်နေထိုင်ခဲ့တယ် started စတင်ခဲ့တယ် wrote ရေးခဲ့တယ် was ရှိခဲ့တယ်ဖြစ်ခဲ့တယ် died သေဆုံးခဲ့တယ် are all past simple ဒါတွေအကုန်လုံးကရိုးရိုးအတိတ်တွေဖြစ်ပါတယ်တဲ့ B ကိုလေ့လာမယ် Very often the past simple ends in ed regular verbs regular verbs ဆိုတဲ့ပုံမှန်ကရိယာတွေအတွက်ဆိုလို့ရှိရင် past simple ဟာတော်တော်များများ ed ဆုံးပါတယ်တဲ့ ends in နမူနာဝကျလေးတွေကြည့်တော့I work in a travel agency now. Before that, I worked in a department store. အခုခီးသွား agency မှာကျွန်တော်အလုပ်လုပ်နေပါတယ် Before that, အဲ့ဒါအရင်တုန်းကတော့ I worked. work မှာ worked ဆိုပြီးတော့ ed ပေါင်းပေးရတယ် In a department store အခုတော့စတိုးဆိုင်ကြီးတစ်ဆိုင်မှာကျွန်တော်အလုပ်လုပ်ပါတယ်Now we invited them to our party, but they decided not to come. တို့ကသူတို့ကိုတို့ပါတီပွဲကိုဖိတ်လိုက်ပါတယ်ဒါပေမဲ့သူတို့ကမလာဖို့ဆုံးဖြတ်လိုက်ကြတယ် Decided not to come ရှေ့မှာလည်း invited invite invite ကို ed ပေါင်းတယ် verb ကငကိုယ်တည်းက e ဆုံးနေတဲ့ verb ဆိုလို့ရှိရင်အဲ့ပုံမှန်အားဖြင့်ဆိုဒီ e ဖြုတ်ပြီး ed ပေါင်းတယ်ပေါ့သို့တော့ e ဆုံးတဲ့ verb တွေမှာ d ပဲဆက်ပေါင်းပေးလိုက်လို့ရှိရင် past tense verb ပုံစံရတယ် decide လည်းဒီတိုင်းပဲ decide အဲ့မှာလည်း d ပဲထပ်ပေါင်းပေးလိုက်တော့ ed ပုံစံဖြစ်သွားတယ်သူပြောတဲ့အတိုင်းပဲ past simple တွေဟာများသောအားဖြင့် ed ပဲပေါင်းပေးတာပါနောက်တစ်ခုThe police stopped me on my way home last night. ရဲတွေက The police ဆိုတာဒါ plural အဓိပ္ပာယ်ထွက်တယ်ရဲတွေကညတုန်းကကျွန်တော်အိမ်ပြန်လာစဉ်မှာကျွန်တော်ကိုတားထားတယ်အဲ့တော့အိမ်အပြန်လမ်းမှာကျွန်တော်ကိုရဲတွေကတားတယ် Stopped me on my way home ဆိုတော့ကျွန်တော်အိမ်ပြန်လမ်း last night ပြီးခဲ့တဲ့ညကအဲ့မှာ stopped ကျွန်တော်ကိုတားခဲ့တယ်I stop မှာ ed ပေါင်းတဲ့နေရာမှာနောက်ဆုံး b ကိုနှစ်ဆလောက်ထားတာတွေ့ရမယ်
အဲ့လိုနောက်ဆုံးပြီးကိုနှစ်ဆလုပ်တဲ့ပုံစံတွေကများသောအားဖြင့် verb တွေမှာနောက်ဆုံးရေပုံရ verb တွေမှာနောက်ဆုံးပြီးတစ်လုံးရှိမယ်အဲ့ဒီပြီးရဲ့အရှိမှာတရတစ်လုံးတည်းရှိမယ်ဆိုရင်ရေပုံရအားဖြင့်နောက်ဆုံးပြီးကို double လုပ်တယ်နှစ်ဆလုပ်တယ်တွေးပေါ်လုပ်တယ်ဒါကြောင့် STOPPED လို့ဖြစ်သွားမယ်ကျန်တဲ့ verb တွေမှာလည်းလေ့လာကြည့်ရင်သိမယ်နောက်တစ်ခု Laura passed her examination because she studied very hard. Laura ကသူမရဲ့စာမေးပွဲကိုအောင်မြင်ခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ she studied very hard. တော်တော်လေးကြိုးစားခဲ့လို့ပါ။ Passed, P-A-S-S, passed ကျော်လွှားတယ်အောင်မြင်တယ် ED ပဲပေါင်းပေးတယ်။ Study, S-T-U-D-Y, study မှာ Y ကိုဖြုတ် I-E-D ပေါင်းပေးတယ်။ဒါဟာ Y ဆုံးသော verb တွေရေပုံရအားဖြင့် Y ဖြုတ် IED ပေါင်းပေးမယ် studied for spelling stopped studied etc see appendix 6အဲ့ဒီလိုနောက်ဆုံးပြီးကို double လောက်လိုက်တဲ့ stopped လို့ပုံစံမျိုး Y ဆုံးသော verb တွေကို IED ပေါင်းတဲ့ပုံစံမျိုးဒါတွေကို appendix 6အခန်းပို6မှာသွားကြည့်လိုက်ပါ but many verbs are irregular The past simple does not end in ed. For example, ဒါပေမဲ့ကရိယာအများစုကပုံမှန်မဟုတ်သောကရိယာတွေပဲဖြစ်ပါတယ် irregular verb တွေဖြစ်တယ်အဲ့ဒီ verb တွေရဲ့ past simple က ed မဆုံးဘူးဥပမာအားဖြင့်ကြည့်ကြမယ် write ရေးသည်ဆိုရင် wrote ရေးခဲ့တယ်နမူနာဝကျက Mozart wrote more than 600 pieces of music See မြင်တယ်ဆိုတဲ့ verb က past tense က saw ed မပေါင်းဘူးသူရဲ့ဝါကျက We saw Rose in town a few days ago လွန်ခဲ့တဲ့ရက်အနည်းငယ်ကမြို့ထဲမှာ Rose ကိုတွေ့ခဲ့တယ် Go ရဲ့ past tense က went သွားသည်သွားခဲ့သည်မူနာဝါကျက I went to the cinema 3 times last week ပြီးခဲ့တဲ့ဘက်ကရုပ်ရှင်ရုံကို3ကြိမ်သွားခဲ့တယ် shut က past tense က shut ပဲအဲ့ဒီလို verb တွေလည်းရှိတယ် present မှာကော past မှာကော past participle မှာကောပုံစံတစ်လုံးနဲ့ဒီတစ်လုံးနဲ့ပဲသွားတဲ့ verb တွေရှိတယ်ဒီလို shut လို့ verb တွေပိတ်တယ်ဝါကျက it was cold so I shut the window အေးနေတယ်ဒါကြောင့်ငါတကားပိတ်ခဲ့ရတယ်အဲ့မှာ shut ဒါတွေက irregular verbs နမူနာတွေပါ For a list of irregular verbs see appendix 1 irregular verbs ဇယားကိုကြည့်ကြမယ်ဆိုရင်အခန်းပို1မှာပတ်ကြည့်လိုက်ပါစာအုပ်ကအနောက်ပိုင်းမှာအခန်းပိုတွေပါပါတယ် C ကိုလေ့လာမယ် In questions and negatives we use did or didn't plus infinitive enjoy see go etc မေခွန်းနဲ့အငင်းဝါကြတွေမှာဆိုလို့ရှိရင်မေခွန်းဆိုရင်မေဝါကြအစမှာ did နဲ့မေးမယ်အငင်းဝါကြဆိုရင် subject နောက်ကနေ didn't ဆိုတဲ့စကားလုံးလိုက်ပြီးတော့နောက်က infinitive verb နဲ့တွဲသုံးပြီးရေးပါမယ်တဲ့ infinitive verb ဆိုတာက SES လည်းမပေါင်း ED လည်းမပေါင်းတော့မူရင်း verb မျိုးတွေကို infinitive verb လို့ခေါ်တယ်အဲ့ဒါတွေက enjoy see go စတဲ့ကရိယာတွေလိုပါအဲ့တော့ရိုးရိုး past tense ကပထမဇယားပထမ box ထဲမှာထည့်ပြထားတယ်အရှိက subject နဲ့မယ်ပြီးတော့ past tense verb လာတယ် I enjoyed ငါပြောခဲ့တယ်နှစ်သက်ခဲ့တယ် she saw သူမမြင်ခဲ့တယ် they went သူတို့သွားခဲ့တယ် question လုပ်မယ်ဘယ် subject ပဲလာ past simple မှာဆိုလို့ရှိရင် auxiliary verb က did တစ်လုံးပဲရှိတယ်အဲ့တော့အရှိမ question အတွက် auxiliary verb did နောက်က subject ဝင်မယ်ပြီးရင် infinitive verb လာမယ်ပြောပြီးတဲ့အတိုင်း infinitive verb မှာ ed တွေ past ပုံစံတွေမလာတော့ဘူးမူရင်းပုံစံတိုင်းရေးတယ်ဆိုလိုတာ enjoy မှာ ed မပါတော့ဘူး see ဟာ see အတိုင်းပဲရှိတယ်သူရဲ့ past ပုံစံစောနဲ့လာလို့မရတော့ဘူး go ဟာလည်း go အတိုင်းပဲရေးတယ်သူရဲ့ pastပုံစံ went လာရေးလို့မရတော့ဘူးအတိတ်ကိုအရှိက auxiliary verb did ကညွှန်ပြသွားပြီအဲ့တော့ဝါကျကမေးခွန်းလေးတွေက did you enjoy ပြောခဲ့သလား did you see မြင်ခဲ့သလား
did she see သူမမြင်ခဲ့သလား did they go သူတို့သွားခဲ့သလားဆိုပြီးတော့ဖြစ်သွားတယ် negative လုပ်မယ်ဆိုလို့ရှိရင်တော့အရှိမ subject လာမယ်ပြီးရင်အငင်းစကားလုံး not ကို auxiliary verb did နဲ့တွဲပြီးတော့ didn't လို့လာလိုက်မယ်အရှိရင်းရေးမယ်ဆိုလို့ရှိရင်တော့ did not နောက်က infinitive verb လိုက်တယ်နမူနာဝါကြလေးတွေက I didn't enjoy ငါမပြောခဲ့ဘူး she didn't see သူမမမြင်ခဲ့ဘူး they didn't go သူတို့မသွားခဲ့ဘူးအဲဒါ past simple မှာရှိတဲ့ရိုးရိုး statement ပုံစံ question ပုံစံ negative ပုံစံဆိုပြီးသူပြတယ်နမူနာဝါကြလေးတွေတွားအောင် A Did you go out last night ပြီးခဲ့တဲ့ညကမင်းအပြင်ထွက်ခဲ့သလား B Yes I went to the cinema but I didn't enjoy the film much အေးငါရုပ်ရှင်ကိုသွားခဲ့တယ်ဒါပေမဲ့ I didn't enjoy မပျော်ခဲ့ဘူးမနှစ်သက်ခဲ့ဘူး the film much ရုပ်ရှင်ကိုသိပ်တော့မနှစ်သက်ခဲ့ဘူးကွာမကြိုက်ခဲ့ပါဘူးအဲ့တော့အရှိကရိုးရိုး statement က affirmative sentence က went ဆိုပြီးတော့ past tense verb နဲ့ရေးတယ်နောက်က negative ဝါကြမှာဆိုတော့အငင်းစကားလုံး didn't နောက်ကနဲ့ infinitive verb လိုက်ပြီးတော့ enjoy ဆိုပြီးရေးတာတွေ့တယ်ဒါဟာ past tense ပုံစံနောက်ဝါကြတစ်ခု When did Mr. Thomas die Mr. Thomas ကဘယ်တော့ကတည်ဆုံးသွားတာပါလဲတည်ဆုံးခဲ့တာပါလဲ question မှာ auxiliary verb did ကို subject ရဲ့ရှေ့မှာတင်တယ် WH စကားလုံးတွေနဲ့မေးခြင်းရင် WH စကားလုံးတွေက auxiliary verb မှာထပ်ပြီးတော့နေပေးရတယ်ဒီတော့ when did လို့ဖြစ်သွားတယ်ပြီးတော့ subject လာတယ် Mr. Thomas ပြီးတော့မှ infinitive verb လိုက်ရတယ် die When did Mr. Thomas die About 10 years ago 10နှစ်လောက်ရှိသွားပြီနောက်တစ်ဝက်ကြ They didn't invite her to the party so she didn't go သူတို့ကသူမကိုပါတီပွဲကိုမဖိတ်ခဲ့ဘူး didn't invite အငင်းစကားလုံး didn't နောက်ကနေ infinitive verb invite လိုက်တယ် so she didn't go ဒါကြောင့်သူမကမသွားခဲ့ဘူးဒီမှာလည်းအငင်းစကားလုံး didn't နောက်ကနေပြီးတော့ infinitive verb go လိုက်တယ်နောက်တစ်ခု Did you have time to write the letter စာရေးဖို့အချိန်ရခဲ့သလား question လုပ်တယ်စာဦးဆုံး auxiliary verb နဲ့စရတယ် did ပြီးတော့ subject လာတယ်ပြီးရင် infinitive verb အဲ့တော့ infinitive verb have က subject နောက်ကလိုက်ပြီးရေးလိုက်တာကိုတွေ့ရမယ် verb have မှာသတိထားရမှာက infinitive က have have ဖြစ်တယ် has လည်းမဟုတ်ဘူး hat လည်းမဟုတ်ဘူးဆိုတာတွေ့ရမယ်ဒီတိုင်းပဲ verb do မှာလည်းပဲ do ဟာ infinitive verb ဖြစ်တယ် does လည်းမဟုတ်ဘူး did လည်းမဟုတ်ဘူးဆိုတာကိုသိရမယ်အဲ့တော့ဒီမှာ did you have time to write the letter no I didn't မရခဲ့ပါဘူးဒါ past tense ပုံစံတွေ question တွေ negative တွေလုပ်ပြတာ In the following examples do is the main verb in the sentence did do didn't do အောက်ပါဥပမာတွေမှာဆိုလို့ရှိရင် do ဟာအဓိကကရိယာဖြစ်ပါတယ်တဲ့ဝါကြထဲမှာအဓိကကရိယာဖြစ်ပါတယ်တဲ့အဲ့တော့ did do မှာနောက်က do က main verb ပါ didn't do မှာလည်းနောက်က do က main verb ပါဒီနေရာမှာတို့ကအကူကရိယာမဟုတ်တော့ဘူးနမူနာဝါကြကြည့်တော့ What did you do at the weekend စနေတနင်္ဂနွေတုန်းကဘာလုပ်ခဲ့တော့အမ What did you do နောက်က subject နောက်က do က main verb ပါဘာလုပ်ခဲ့တော့အဲ့ဒါကို What did you at the weekend နောက်က do မပါတော့ဘဲနဲ့ What did you နဲ့တင်ပြီးဝါကြကိုဖြတ်ထားလို့မရဘူးတဲ့နောက်တစ်ဝက်ကြအငင်းဝက်ကြရေးပြတယ် I didn't do anything ဘာမှမလုပ်ခဲ့ပါဘူးအဲ့ဒီမှာ didn't do အရှိက didn't က auxiliary verb အငင်းကိုဖော်ပြတဲ့ verb နောက်က do က main verb ဘာမှမလုပ်ခဲ့ဘူးအဲ့ဒါကို I didn't anything ဆိုပြီးတော့ do မပါဘဲနဲ့ရေးလို့မရဘူးဒါဟာ do ကို main verb အနေနဲ့သုံးတဲ့နေရာလေးတွေကိုရှင်းပြတာဒီကိုလေ့လာမယ် The past of be am is are
is, was, were. MSR တို့ရဲ့ MSR လို့ဆိုတဲ့ verb ရဲ့ past tense ကတော့ singular MS အတွက်ဆိုရင် was, R အတွက်ဆိုလို့ရှိရင် were ဆိုပြီးတွေ့မယ် subject တွေ I first person singular နဲ့ he, she, it third person singular တွေအတွက်ကို verb B past tense verb B ဟာ was ဖြစ်တယ် negative ဆိုလို့ရှိရင် was not or wasn't အဲ့ဒီလိုသွားပါတယ်နောက်တစ်ခါ first person plural ရ second person singular plural third person plural ဖြစ်တဲ့ we, you, they တို့အတွက်ဆိုရင် verb B past tense က were ဖြစ်မယ် negative မှာဆိုရင် weren't အဲ့လိုမျိုးတွေ့ရမယ် question လုပ်မယ်ဆိုလို့ရှိရင်ပေါ်က first person singular နဲ့ third person singular တွေဖြစ်တဲ့ I, he, she, it တို့အတွက်ဆိုရင်မေခွန်းစကားလုံးမေခွန်းကရိယာဟာ was ပဲဖြစ်ပါတယ်အဲ့တော့ question လုပ်ရင် was I, was he, was she, was it ဒီလိုသွားမယ် we, you, they တို့အတွက်ဆိုလို့ရှိရင်အကူကရိယာက were ဖြစ်တယ်ဒီတော့ question လုပ်ရင်အဲ့ဒီအကူကရိယာအဲ့ဒီ question verb ကိုရှေ့တင်လိုက်တော့ were we, were you, were they အဲ့လိုဖြစ်သွားတယ် Note that we do not use did in negatives and questions with was, were မှတ်ထားပါတဲ့ we do not use did verb did ကိုမသုံးဘူးတဲ့ in negatives and questions အငြင်းဝကြနဲ့မေခွန်းဝကြတွေမှာ did ကိုမသုံးပါဘူး with was, were ဒီ was တွေ were တွေနဲ့တွဲပြီးတော့အငြင်းတို့ question တို့မှာ did ကိုထည့်ပြီးမသုံးပါဘူးအဲ့တော့နမူနာဝကြကြည့်ရအောင် I was hungry because they were late သူတို့နောက်ကျတဲ့အတွက်ကြောင့်ငါစိတ်ဆိုးခဲ့တယ်အမှာ I was hungry I နဲ့မလို့ was သုံးတယ် they were late they နဲ့မလို့ were ကိုသုံးတယ်နောက်တစ်ဝကြက question ဝကြလေ့လာကြည့်မယ် What's the weather good when you were on holiday နောက်က when clause အရှိက question sentence Was the weather good ရာသီဥတုကကောင်းခဲ့သလားအဲ့တော့အပေါ်က main verb တွေနဲ့လှုပ်ချင်းကရိယာတွေဖြစ်ခဲ့တဲ့ကရိယာတွေတုန်းက negative နဲ့ question မှာဒီ past tense အတွက် auxiliary verb did ကိုသုံးခဲ့တော့လေဒီ was နဲ့ were တွေနေရာမှာ did ကိုထည့်မသုံးပါနဲ့ဆိုတာနမူနာသုံးပြမယ်အပေါ်ကဝကြမှာ question ဆိုလို့ရှိရင်အပေါ် C အခန်းမှာ question လုပ်ရင်did ကိုရှေ့တင်ပြီးလုပ်တယ်ဆိုတော့ဒီနေရာမှာကြည့် did the weather နောက်က verb ထည့်မယ်ဆိုတော့ was did the weather was good လို့အဲ့လိုမမေးရဘူးလို့သူကပထမရှင်းတာအဲ့လိုပြောတာ was နဲ့ were နဲ့ကို did လာမသုံးရဘူး question နဲ့ negative မှာဆိုတာဒီလိုပုံစံမျိုးဖြစ်သွားမှာဆိုလို့ပြောတာအဲ့ညာ was were တို့ verb be တို့အတွက်ကို question လုပ်ရှင်အဲ့ဒီ verb be နဲ့ပဲ question လုပ်ရတယ် was the weather good when you were on holiday အားလရဲ့ခရီးထွက်တုန်းကရာသီဥတုကကောင်းရဲ့လားနောက်တစ်ခု negative ဝကြတွေ့မယ် they weren't able to come because they were so busy သူတို့အရန်လှုပ်ရှုပ်နေတဲ့အတွက်ကြောင့်မလို့မလာနိုင်ခဲ့ကြဘူးတဲ့ they weren't able to come ဒီမှာလဲ negative ဆိုတော့ did နဲ့ထည့်ပြီး negative လုပ်ကြည့်မယ်ထုံးစံအားဖြင့် subject နောက်မှာအငြင်းစကားလုံး they didn't ပြီးတော့ main verb လိုက်မယ်ဆိုတော့ဒီမှာ main verb က were they didn't were able to အဲ့လိုမလုပ်နဲ့ဒါပဲ was were နဲ့ပတ်သက်ရင် did ကိုလာမသုံးပါနဲ့ဆိုတာဒါကိုပြောတာဒီတော့သူရဲ့ was were ဆို was were နဲ့ပဲ negative လုပ်ရမယ်ဒီတော့ they weren't able to come because they were so busy အရန်အလုပ်ရှုပ်နေတဲ့အတွက်ကြောင့်သူတို့မလာနိုင်ကြပါဘူးနောက်ထပ် question တစ်ခုကြည့်မယ်ဒါကအရှိက question က was were နဲ့မဆိုင်ဘူး did you go out last night ဒါ question တော့ question ပထမ question မှာ was were မပါဘူး main verb က go main verb go ဖြစ်နေတဲ့အတွက်ကြောင့် did နဲ့မေးလို့ရတယ် did you go out last night ပြီးခဲ့တဲ့ညကအပြင်ထွက်ခဲ့သလား or ဒါမှမဟုတ် were you too tired မင်းအရန်ပင်ပန်းနေခဲ့သလားအပြင်ထွက်ခဲ့သေးလားဒါမှမဟုတ်အရန်ပင်ပန်းနေခဲ့သလား
Yan payment nige the lalu made in Yama Jaroma, you got tired at Draco, the Pinebe, the one at Pidja. You affirmative for Jama, you were too tired to pin the Wajaro. Question lodo, where go shit and like that, were you too tired? At Yama 29 long on payment nige the la. Too body then. Alright, the Bondamadi de Kajaro. Was where a by ma did ne mego melodalo did ne and yamalovu so our Miami. Reading and Blame exercises 5.1. Read what Laura says about a typical working day. Read Papa what Laura says. Laura Piorago Papa Piotare Harigo Papa about a typical working day. Tu ye tamayoja a low den need a jail. Typical so that needs and design ponzanja. Tamayoja a low de need a low dware need a jongo, Laura Piopiarago Pachiva. Pramaudon Tuga, told an agent to low nature, Osarigo, present and strain a job at Hare. Pachime. I usually get up at 7 o'clock and have a big breakfast. I walk to work, which takes me about half an hour. I start work at 8:45. I never have lunch. I finish work at 5 o'clock. I'm always tired when I get home. I usually cook a meal in the evening. I don't usually go out. I go to bed at about 11 o'clock, and I always sleep well. What are the Piangia? So I usually get up at 7 o'clock. Konanaima told them at Ayatade, Tabulonaja, and have a big breakfast, Biro Manasao, and Yaji Sare. I walk to work a logo lunch of body. The American Loni Jamalo, present somebody in a Tondara Jimmy. Dimadolo Amaga, I present somebody go past and Piami Yima. Sajime, which takes me about half an hour. I didn't lunch out Daga, Nago, Naiwala Jare. Or lunch out Naiwa Jarega, Yevon Yenileji, which takes me about half an hour. I start work at 8:45. Shinai Lizangama Losare. I never have lunch. Nilizaberoman Sao. I finish work at 5 o'clock. Yaningana Ima, a logo. Some that day. Yanni Vari Tem Biobime, and Yanni Rabiare. A low bida Yanni. I'm always tired when I get home. In January, I'm Yeran Pemani. I usually cook a meal in the evening. At Yanni Jama, Nga, Tamintanat Chete. A side out the napo, and Yanni's are Chete, told the Abi Chapare. I don't usually go out, told the Abino at Intolikatamshu. I go to bed at about 11 o'clock, Satanai Lauso in Iawane. And I always sleep well. Bido, Gong Apiore. Abdul needs in Lonaja. Erago, Boston Pian Piet to Yekan Lake Me. Yesterday was a typical working day for Laura. Manigaro, Laura address, Tamayuja, low den need the nip, have pick about it. Right what she did or didn't do yesterday. Tamayuja to Aboa Dime, Dime to low down what she did to below the lay or didn't do, the mamho malopu, to low daddy malodare. Yesterday, Manigaro to locate are to malocate are, erare group and yeme. Number 1. The Tamazon Humaga, I usually get up at 7 o'clock. Konanaima Eata, I, Laura got Biora, the pronoun Biona, she. Get up got Boston Biona, got up. Usually tell Matero, who got Mania than a jungle bear, particularly Biora. Or Mania than a jungle bear, Biora Drajon, go out usually Lamateo. Usually tell that I do a later a Saint Lari with Biora Akama Batona, who are Mania than a jungle with Bioma. Did she got up at 7 o'clock? Konanaima Ea Tagare. Bido upon my Jido, have a big breakfast, Manasago, Amiaji Sare. Number 2, half ga Bapidamale, Boston Fedora HAD. She had a big breakfast. 3 Gmail.
ဘာဆက်လုပ်လဲ I walk to work အလုပ်ကိုလမ်းလျှောက်သွားတယ်ဆိုတော့ဒီမှာ she walked to work အလုပ်ကိုလမ်းလျှောက်သွားတယ် WALK walk မှာ ed ပေါင်းပေးလိုက်ရုံပဲ for ဘာလုပ်မလဲ which takes me about half an hour နိုင်ဝက်လောက်ကြာတယ်ဆိုတော့ဒီမှာအောက်ကသူရေးတာက it to get to work အလုပ်ကိုရောက်ဖို့အတွက်အဲ့တော့သူမကိုနိုင်ဝက်လောက်အချိန်ယူသွားတယ်ပေါ့ဒီတော့ past tense ရေးတော့ take က took ဖြစ်သွားမယ် it took Mia her ဖြစ်သွားမယ် it took her about half an hour to get to work 5 ကဘာလုပ်မလဲအလုပ်ကိုသူက I start work at 8:45 8:45 မှာအလုပ်စတယ်ဆိုတော့အဲ့သူအလုပ်စခဲ့တယ်မနေ့ကအလုပ်စခဲ့တယ်လို့ရေးမှာ start မှာ ed ပေါင်းဒီတော့ I နေရာမှာ pronoun ပြောင်းတော့ she started work at 8:45 number 6ဘာဆက်လုပ်တယ်လဲ I never have lunch never ဆိုတာကအလေးအထအစဉ်အလာလုပ်တဲ့နေရာမျိုးတွေမှာသုံးတာမနေ့ကအကြောင်းလေးပဲပြောတဲ့အတွက်ကြောင့် never မလို့တော့ဘူးဆိုတာသိရမယ် have lunch never have lunch ဆိုတော့ဘယ်တော့မှနေ့လည်စာမစားဘူးဆိုတော့မနေ့ကလည်းနေ့လည်စာမစားဘူးအဲ့တော့ past tense ရဲ့အငင်းက didn't နဲ့လာမယ် subject က she ပဲဖြစ်မယ်ဒီတော့ she didn't စားတဲ့တောက်တဲ့ verb have က infinitive verb ကလည်း have ပဲဒီတော့ she didn't have lunch နေ့လည်စာမစားခဲ့ဘူး have ကိုမသုံးချင် eat လည်းသုံးလို့ရတယ် she didn't eat lunch number 7ဘာဆက်လုပ်လဲ I finished work at 5 o'clock 9 နာရီမှာအလုပ်အဆုံးသတ်လေးရှိတယ်ဆိုတော့မနေ့ကလည်း9 နာရီမှာသူအလုပ်အဆုံးသတ်မှာပဲဒီတော့ finish မှာ ed ပေါင်းပေးလိုက် I နေရာမှာ she ပြောင်းသွားမယ်အဲ့တော့ she finished work at 5 o'clock ပြီးတော့ဘာဆက်လုပ်လဲ I'm always tired when I get home အိမ်ရောက်ရင်အမြဲတမ်းပင်ပန်းလေးရှိတယ်ပင်ပန်းသွားလေးရှိတယ်ဒီတော့မနေ့ကလည်းအိမ်ပြန်ရောက်ခဲ့တဲ့အချိန်မှာပင်ပန်းနေခဲ့တယ်ဆိုတဲ့ပုံစံနဲ့ရေးမယ် I နေရာမှာ she am နေရာမှာ was always ကလာပြမလို့ always ကအလေးအထပုံစံမျိုးတွေမှာ simple present တွေမှာသုံးတာ past tense ဖြစ်တော့ always မထဲတော့ဘူးဒီတော့ she was tired when I ငါ she ပြောင်းမယ် she get က past tense ပြောင်းမယ် got when she got home ဝကြပါ she was tired when she got home 9ဘာဆက်လုပ်တယ်လဲ I usually cook a meal in the evening ညနေဘက်မှာသူညကတနက်ချက်တယ်ဆိုတော့ usually က simple present တွေအတွက်သာလင်သုံးတာအခုကမနေ့ကတနေ့အကြောင်းပဲသုံးမယ်ဆိုတော့ usually မလာတော့ဘူး I က she cook က ed ပေါင်းပေးလိုက် she cooked a meal yesterday evening မနေ့ကညနေကစားတော့တနက်သူချက်တယ်ညနေစာချက်တယ်ပေါ့ I don't usually go out ထုံးစံအားဖြင့်အပြင်ထွက်လေမရှိဘူးဆိုတော့အခုဒီဝါကြမှာ usually မပါတော့ဘူး past tense ဖြစ်တော့ I က she ပြောင်း don't က past tense ကိုပြောင်းတော့ didn't go out ကဒီတိုင်းပဲ she didn't go out yesterday evening မနေ့ကညကအပြင်မထွက်ခဲ့ဘူး11ဘာဆက်လုပ်လဲ I go to bed at about 11 o'clock 7 နာရီလောက်ကိုဆိုရင်အိယာဝင်တတ်တယ်အဲ့မနေ့ကဆိုတော့ I နေရာမှာ she go က went she went to bed at 11 o'clock 12နောက်ဆုံးဘာလုပ်လဲ I always sleep well ဒီမှာ past tense ဆိုတော့ always ပါပြန်မလို့တော့ဘူး I က she ကိုပြောင်း sleep က past tense ကိုပြောင်းတော့ slept she slept well last night ဝါကြလေးတွေပြန်ဖတ်မယ် 1 she got up at 7 o'clock 2 she had a big breakfast 3 she walked to work 4 it took her about half an hour to get to work 5 she started work at 8:45 6 she didn't have lunch 7 she finished work at 5 o'clock 8 she was tired when she got home 9 she cooked a meal yesterday evening 10
She didn't go out yesterday evening. 11. She went to bed at 11 o'clock. 12. She slept well last night. 5.2. Complete the sentences using the following verbs in the correct form. Sentence တွေကိုဖြည့်ပေးမယ် using the following verbs အောက်ပါကရိယာတွေကိုအသုံးပြုပြီးတော့ sentence တွေကိုဖြည့်မယ် in the correct form မှန်ကန်တဲ့ပုံစံနဲ့ကရိယာတွေကိုသုံးပြီးတော့ sentence တွေကိုဖြည့်ပါပေးထားတဲ့ကရိယာတွေက buy ဝယ်တယ် catch ဖမ်းမိတယ်ဖမ်းတယ် cost ကုန်ကြတယ် fall လဲကြတယ် hurt ထိခိုက်ဒဏ်ရာရတယ် sell ရောင်းတယ် spend သုံးတယ် teach သင်တယ် throw လွှင့်ပစ်တယ်ပစ်တယ် write ရေးတယ် Number 1. Mozart wrote more than 600 pieces of music. Mozart ကသီချင်းပေါင်း600ကျော်ရေးခဲ့ပါတယ် wrote write က past tense နဲ့ wrote ကိုရေးပြီးသွားပြီ 2. How did you learn to drive? ကားမောင်းဘယ်လိုသင်ခဲ့တာလဲ My father me ဘာဖြစ်မလဲကားမောင်းကိုဘယ်လိုသင်ခဲ့တာလဲကိုအဖေကကိုသင်ပေးခဲ့တာပေါ့ teach ကိုတွေ့တယ် past tense ပြောင်း taught T-A-U-G-H-T My father taught me 3. We couldn't afford to keep our car ကားကိုတို့ဆက်ပြီးတော့ငါတို့ကားကိုဆက်ပြီးတော့ထိမထားသိမထားနိုင်တော့ဘူးကားကိုမတက်နိုင်တော့ဘူးကားဆောင်ရှောက်စရိတ်တွေစီစရိတ်တွေလိုင်စင်ကားတွေအဲ့လိုမျိုးတွေပေါ့ couldn't afford ကားကိုဆက်ပြီးတော့သိမထားနိုင်ခဲ့ဘူးမတက်နိုင်ခဲ့ဘူး so we အဖြစ်မလဲရောင်းထုတ်လိုက်တယ် so we it sells ဆိုတဲ့ verb ကိုတွေ့တယ် past tense ကိုပြောင်းတော့ S-O-L-D sold so we sold it 4. Dave down the stairs this morning ဒီမနက် Dave လေကားကနေပြုတ်ကျတယ်ပြုတ်ကျတဲ့ကရိယာက fall past tense ကိုပြောင်းတော့ F-E-L-L fell Dave fell down the stairs this morning and ပြီးတော့ his leg သူ့ရဲ့ခြေထောက်ကိုဘာဖြစ်သွားလဲခြေထောက်ထိခိုက်မိသွားတယ်ထိခိုက်မိတယ်ဆိုတဲ့ verb က hurt hurt ဆိုတဲ့ verb ကပုံစံ၃မျိုးစလုံး heart ပဲ heartဒီတော့ and hurt his leg ခြေထောက်ကိုထိခိုက်သွားပါတယ် 5. Jim the ball to Sue Susie ကိုဘောလုံးကိုဘာလုပ်ပေးလိုက်မလဲပစ်ပေးလိုက်တယ်ပေါ့ပစ်ပေးတဲ့ကရိယာက throw ရဲ့ past tense က T-H-R-E-W throw Jim threw the ball to Sue who Sue ကဘာလုပ်မလဲ it ဖမ်းတယ်ပေါ့ဖမ်းတာက catch က past tense က C-A-U-G-H-T caught who caught it Jim က Susie ကိုဘောလုံးပစ်ပေးတယ် Sue ကဖမ်းလိုက်တယ် 6. And a lot of money yesterday မနေ့ကငွေတွေအများကြီးကို and ဘာလုပ်ပလိုက်မလဲသုံးပစ်လိုက်တယ်ပေါ့သုံးတာက S-P-E-N-D spend past tense က S-P-E-N-T spent အဲ့တော့ and spent a lot of money yesterday she ဘာလုပ်လိုက်လဲ a dress ဝတ်စုံတစ်ခုအဝတ်စားတစ်ခုဝယ်လိုက်တယ်ပေါ့ဝယ်တာက buy ရဲ့ past tense က B-O-U-G-H-T bought she bought a dress which အဲ့ဒီအဝတ်စားကဘယ်လောက်တန်ဖိုးရှိသလဲကုန်ကြတယ် cost က verb form ကလည်း cost တပုံစံနဲ့ပဲ past tense မှာလည်း cost ပဲဒီတော့ which cost 100 pounds ဝယ်ကြတယ်ပြန်ဖတ်မယ် 1. Mozart wrote more than 600 pieces of music 2. How did you learn to drive? My father taught me 3. We couldn't afford to keep our car so we sold it 4. Dave fell down the stairs this morning and hurt his leg 5.
Jim threw the ball to Sue, who caught it. 6. Anne spent a lot of money yesterday. She bought a dress which cost £100. 5.3. You ask James about his holiday. Write your questions. မင်းက James ကိုသူ့ရဲ့အားလပ်ရက်ခရီးနဲ့ပတ်သက်ပြီးမေးခွန်းတွေမေးတယ် Write your questions. မေးခွန်းတွေကိုရေးပါ Hi, how are things? နှုတ်ဆက်လိုက်တယ် Hi. ခြေအနေတွေဘယ်နဲ့လုံး Fine, thanks. ကောင်းပါတယ်ကျေးဇူးပဲ I've just had a great holiday. အားလပ်ရက်ခရီးအရန်ကိုကောင်းတဲ့အားလပ်ရက်ခရီးတစ်ခုထွက်ပြီးခါစားလေးယူပြီးခါစားလေးပါအဲ့တော့မေးမယ် Where did you go? ဘယ်သွားခဲ့တာတော့ To the US. We went on a trip from San Francisco to Denver. US ကိုသွားတာလေအဲ့တော့ခရီးက went on a trip ခရီးထွက်တယ် from San Francisco to Denver. San Francisco ကနေပြီးတော့ Denver ကိုငါတို့ခရီးတစ်ခုထွက်ခဲ့တာအဲ့တော့ 2. How? By car လို့ကားနဲ့လားဆိုတော့အရှိရ question ကဘယ်လိုသွားခဲ့ကြလဲဆိုတော့ How past tense ဆိုတော့ did နဲ့မေးမယ် How did you go? How did you go there? ဒါမျိုး How did you go? ဒီလိုမျိုးမေးရမယ် By car ဘယ်လိုသွားတာလဲကားနဲ့သွားတာလားဒါမျိုးမေးတာအဲ့တော့အောက်ကပြန်ဖြေတယ် Yes, we hired a car in San Francisco. San Francisco မှာကားတစ်စီးငါတို့ငှားခဲ့တယ်အဲ့လိုသွားပြီးတော့တွေ့ပါတယ်အဲ့တော့နောက်တစ်ခုကြည့်မယ် 3. It's a long way to drive သွားမောင်းရမယ့်ခရီးအရှည်ကြီးပဲအဲ့တော့ How long မင်းတို့ဘယ်လောက်ကြာခဲ့တယ်လဲလို့ပြောမယ် How long did it take you အဲ့ဒီဝက်ကြလိုက်မေးလို့ရတယ် How long did it take you ဘယ်လောက်ကြာခဲ့လဲ 2 weeks နှစ်ပတ်ကြာခဲ့တယ်အဲ့တော့ဒီအဖြစ်နဲ့ပတ်သက်ပြီးတော့သူကပြန်ပြီးတော့နောက်တစ်မျိုးလဲဖြေပေးတယ်နောက်တစ်မျိုးဖြေပေးတာကဘယ်လိုဖြေပေးတာလဲဆိုတော့ How long did it take ဆိုတဲ့နေရာမှာ How long were you there မင်းတို့အဲ့ဒီမှာဘယ်လောက်ကြာခဲ့တယ်လဲလို့လည်းမေးလို့ရတယ် past tense နဲ့ question လုပ်တယ်အဖြေက 2 weeks နှစ်ပတ်ကြာခဲ့တယ် Number 4 In hotels ဆိုတဲ့မေးခွန်းကိုကြည့်တာ hotel မှာလားဆိုတော့ဘယ်မှာတဲခဲ့ကြတယ်လဲလို့မေးမှာတဲတာက stay အဲ့တော့ Where did you stay? Where did you stay? ဘယ်မှာတဲခဲ့ကြတယ်လဲ In hotels hotel မှာလား Yes, small hotels or motels. hotel သေးလေးတွေဒါမှမဟုတ် motel အသေးလေးတွေမှာတဲခဲ့ကြတာပေါ့အဲ့လိုမျိုးပြန်ပြီးတော့ဖြေတယ်နောက်တစ်ခုကအဖြေကိုကြည့်မယ် Yes, but it was very hot. Sometimes too hot. အဲ့တော့အရန်ပူတယ်ကွာတခါကြာရင်တော်တော်ကြီးပူတယ်အဲ့လိုပူတယ်ဆိုတဲ့ကိုကမေးတာရာသီဥတုအကြောင်းကိုမေးမှာအဲ့တော့ရာသီဥတုဘယ်လိုမေးမလဲရာသီဥတုကောင်းခဲ့သလားလို့မေးမယ်အဲ့တော့ Was the weather good ရာသီဥတုကောင်းသလားဒါမှမဟုတ်လို့ရှိရင် Did you have good weather Did you have nice weather အဲ့လိုမေးရမယ်ရာသီဥတုကောင်းခဲ့ရဲ့လား Was the weather good ဖြေတဲ့သူက Yes ကောင်းပါတယ် but it was very hot တအားပူတယ်ကွာဒါပေမဲ့ sometimes too hot တခါကြာရင်အလွန်အကျွံကိုပူတယ် 6. The Grand Canyonကိုဘာဖြစ်မလဲအဖြေက Of course it was wonderful ဟုတ်တာပေါ့ it was wonderful အရန်ကိုအော်ဆရာကောင်းတာပဲဆိုတော့ Grand Canyon ကိုရောက်ခဲ့သလားလို့မေးတာဖြစ်ရမယ်သွားခဲ့သလားရောက်ခဲ့သလားဒါမျိုးမေးရမယ်ဒါတော့ Did you go to the Grand Canyon ကိုသွားခဲ့သလားဒါမှမဟုတ် Grand Canyon ကိုသွားပြီးလဲခဲ့သလား Did you visit Grand Canyon ဒါမှမဟုတ်တွေ့ခဲ့သလား Did you see the Grand Canyon ကိုတွေ့ခဲ့သလား Of course တွေ့ခဲ့တာပေါ့သွားခဲ့တာပေါ့ It was wonderful ရန်ကိုအံ့ဩဖို့ကောင်းတာပဲကဲတော့အဲ့ဒီဝါကြလေးတွေပြန်ပြီးတော့ဖတ်ကြည့်မယ် Hi, how are things? Fine, thanks. I've just had a great holiday. 1. Where did you go? To the US. We went on a trip from San Francisco to Denver. 2. How did you go? By car.
Yes, we hired a car in San Francisco. 3. It's a long way to drive. How long did it take you? Or, how long were you there? 2 weeks. 4. Where did you stay? In hotels? Yes. Small hotels or motels. 5. Was the weather good? Or, did you have a good weather? Did you have good weather? Yes, but it was very hot, sometimes too hot. 6. Did you go to the Grand Canyon? Or, did you see the Grand Canyon? Or, did you visit the Grand Canyon? Of course, it was wonderful. 5.4. Complete the sentences. Put the verb into the correct form. Positive or negative. ဝါကြတွေကိုဖြည့်ပါကရိယာကိုမှန်ကန်တဲ့ပုံစံနဲ့ဖြည့်ပေးပါ positive ပဲဖြစ်ဖြစ်သို့မဟုတ် negative တော့၎င်းဖြည့်ပေးပါ 1. It was warm, so I took off my coat. ခွင်းထဲမှာက take ပေးထားတယ် past tense ပြောင်းပြီးရေးတော့ took. အရင်အိုက်တယ် it was warm ဆိုတာအိုက်တယ်ပူတယ်ဒါကြောင့်မလို့ငါကုတ်ရင်းညချုပ်လိုက်တယ် 2. The film wasn't very good. ရုပ်ရှင်ကသိပ်မကောင်းခဲ့ဘူးဒီတော့ခွင်းထဲမှာ enjoy ရုပ်ရှင်မကောင်းဘူးဆိုတော့မကြိုက်ခဲ့ဘူးပေါ့ I didn't enjoy it very much. 3. I knew Sarah was very busy. Sarah အရင်လှုပ်ရှုပ်နေတာငါသိခဲ့တယ် so ခွင်းထဲမှာ disturb နှောက်ယှက်ပေးတယ်ဆိုတော့လှုပ်ရှုပ်နေတယ်ဆိုတော့ကိုကအနှောက်ယှက်မပေးတော့ဘူး negative. So I didn't disturb her. နှောက်ယှက်မပေးခဲ့ပါဘူး 4. I was very tired. ငါအရင်ပင်ပန်းခဲ့တယ် so ခွင်းထဲမှာက leave. I leave the party early. Past tense ပြောင်းတော့ left the party early. ဒါကြောင့် party ကနေစောစောထွက်လာခဲ့တယ် 5. The bed was very uncomfortable. အိယာကတော်တော်လေးကိုမသက်မသာရှိတယ်အကြောင်း I very well ကောင်းကောင်းအိပ်လို့ပြရမလားဆိုတော့မရဘူးပေါ့ sleep နဲ့ပေးထားတယ် negative သုံးမယ် I didn't sleep very well. 6. The window was open. ပရင်ပေါက်ပွင့်သွားတယ် and a bird ပြီးတော့ငှက်တစ်ကောင်က fly တယ်ပြန်တယ် past tense ရေးမယ် flew. F-L-E-W. A bird flew into the room. ပရင်ပေါက်ကပွင့်နေတယ်ငှက်တစ်ကောင်အခန်းထဲကိုဝင်လာတယ်ပြန်ဝင်လာတယ် 7. The hotel wasn't very expensive. Hotel ကသိပ်ပြီးဈေးမကြီးပါဘူးသိပ်မကြီးဘူးဆိုတော့ it very much ကွင်းထဲမှာ cost အများကြီးကုန်ကျသွားတယ်လို့မဟုတ်တော့ဘူးအများကြီးမကုန်ကျဘူးလို့ဖြစ်မယ်ဈေးမကြီးတော့ဒီတော့ it didn't cost very much. 8. I was in a hurry. ငါအရင်စလိုဖြစ်နေခဲ့တယ် so ဒါကြောင့် I ကွင်းထဲမှာ have time to phone you မင်းကိုဖုန်းဆက်ဖို့အချိန်ရခဲ့မလားအရင်စလိုဖြစ်တော့ဖုန်းဆက်ဖို့အချိန်မရခဲ့ဘူးဒီတော့ I didn't have time to phone you. 9. It was hard carrying the bags. 8 is there လားတော်တော်ပင်ပန်းတာပဲတော်တော်ခက်တာပဲဘာကြောင့်လဲ they ကွင်းထဲမှာ be past tense ဆိုတော့ were they နဲ့တွဲတော့ they were very heavy အရန်လေးတယ်ဝါကြလေးပြန်ဖတ်မယ် 1. It was warm, so I took off my coat. 2. The film wasn't very good. I didn't enjoy it very much. 3. I knew Sarah was very busy, so I didn't disturb her. 4. I was very tired, so I left the party early. 5. The bed was very uncomfortable. I didn't sleep very well. 6. A window was open and a bird flew into the room. 7. The hotel wasn't very expensive. It didn't cost very much. 8. I was in a hurry, so I didn't have time to phone you. 9. It was hard carrying the bags. They were very heavy. Well, that's the end of Unit 5. Thank you very much for listening to my lecture. I wish you all good luck.